မင်္ဂလာပါရှင်မြမော့ platform ရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါတော့မယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ထိုင်းမှာမြမအမျိုးသမီး20ဦးအပါအဝင်ရွှေပြောင်းလုတ်သား50ခန့်ကိုထိုင်းစစ်တပ်ဖမ်းဆီးရတဲ့တဲ့တိုင်ဖုန်းမုန်တိုင်းမဝိုင်းရဲ့အရှင်းကြောင့်မေလ28ရက်နေ့ကနေ30ရက်နေ့အတွင်းရန်ကုန်ပါဝင်တိုင်းနယ်ပြည်နယ်ချို့မှာလေပြင်းတိုက်ပြီးမိုးကြီးမဲ့တဲ့မိုးခါမုန်တိုင်းကြောင့်တိုင်းနယ်ပြည်နယ်၅ခုမှာစိုက်ပျိုးသီးနှံဧက6000ကျော်ပျက်စီးရတဲ့တဲ့နင်းမြုပ်သွားခဲ့တဲ့တရုတ်ငါးဖန်းသင်္ဘောမှာအလောင်း14လောင်းဆဲယူနိုင်ခဲ့ကြ။တီးလင်ငါသတင်းထုတ်ပြန်တဲ့သတင်းမလေးရှားမှာပင်လယ်ရေစင်းကူးမိခဲ့တဲ့ကိုနှစ်သားကလေးငယ်တဦးကိုမိချောင်းရံကြုံခဲ့ပေမဲ့သက်ပြီးမှလွတ်မြောက်တဲ့သတင်းအဆရှိတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပြီးမှဖြစ်ပါတယ်။အခုတင်ဆက်ပြီးမှကတော့ထိုင်းမှာမြန်မာအမျိုးသမီး20ဦးအပါအဝင်ရွှေပြောင်းလုတ်သား50ခန်းကိုထိုင်းစစ်တပ်ဖမ်းဆီးရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ထိုင်းမှာမြန်မာအမျိုးသမီး20ဦးအပါအဝင်ရွှေပြောင်းလုတ်သား50ခန်းကိုဖမ်းဆီးလိုက်တယ်လို့ထိုင်းစစ်တပ်ကသတင်းထုတ်ပြန်ထားပါတယ်။ထိုင်းနိုင်ငံကန်ဂျာနာပူရီခရိုင်ထောင်ဖာဖုံမြို့နယ်မှာတရားဝင်လမ်းကြောင်းကနေဝင်လာတဲ့မြန်မာရွှေပြောင်းလုတ်သားအမျိုးသမီး20နဲ့အမျိုးသား29ဦးစုစုပေါင်း49ဦးကိုထိုင်းစစ်တပ်ကမေလ24ရက်နေ့ကဖမ်းဆီးလိုက်တာပါ။ဖမ်းဆီးခံရတဲ့မြန်မာရွှေပြောင်းလုတ်သားတွေကပွဲစားကားဖြင့်ဗနက်တောင်းကနေ3000ထိပေးခဲ့ရပြီးတော့ရန်ကုန်ရခိုင်ပဲခူးနဲ့မော်လမြိုင်တို့ကလာရောက်ကြသူတွေဖြစ်တယ်လို့သတင်းမှဖော်ပြထားပါတယ်။ပွဲစားဖြစ်သူကိုစောင့်ဆိုင်းနေစဉ်အတွင်းတစ်တောရဲပုံအောင်နေချိန်မှာပဲထိုင်းစစ်တပ်ကဖမ်းဆီးလိုက်တာလို့သတင်းမှဖော်ပြထားပါတယ်။ဆက်လက်တင်ဆက်ပြီးမှာကတော့တိုင်ဖုန်းမုန်တိုင်းမဝါရဲ့အရှိန်ကြောင့်မေလ28ရက်နေ့ကနေ30ရက်နေ့အတွင်းရန်ကုန်ပါဝင်တိုင်းနယ်ပြည်နယ်ချို့မှာလေပြင်းတိုက်ပြီးမိုးကြီးမဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ဖိလစ်ပိုင်ပင်လယ်ပြင်ကတိုင်ဖုန်းမုန်တိုင်းမဝါရဲ့အရှိန်ကြောင့်မေလ28ရက်နေ့ကနေ30ရက်နေ့အတွင်းရန်ကုန်ပါဝင်တိုင်းနယ်ပြည်နယ်ချို့မှာလေပြင်းတိုက်ပြီးမိုးကြီးမယ်လို့မိုးစလားကပြောပါတယ်။ဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်းမုန်တိုင်းမဝါမှပြတ်ထွက်လာတဲ့တိမ်တိုက်တွေကြောင့်မေလ28ရက်နေ့ကနေ30ရက်နေ့အတွင်းရန်ကုန်နေပြည်တော်ပဲခူး၊အေရဝတီ၊တနင်္သာရီ၊ကယံ၊ကရင်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်ကနေနေရာအနှံ့ပြားမိုးထစ်ကြုံရွာနိုင်တယ်လို့သိရပါတယ်။တချို့ဒေသတွေမှာတော့ဒေသအလိုက်နေရာကွက်မိုးကြီးခြင်းနဲ့အတူလေပြင်းတိုက်ခိုက်ခြင်းတွေဖြစ်ပေါ်လာနိုင်တယ်လို့ဆိုထားပါတယ်။မြဝကျွန်းပေါ်မုဒမာကွေ၊မွန်တနင်္သာရီကံယူရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းတွေကြာရောက်ပြီးတော့လှိုင်းကြီးနိုင်တယ်လို့လည်းပြောပါတယ်။နောက်ထပ်တင်ဆက်ပြီးမှာကတော့မူခါမုံတိုင်းကြောင့်တိုင်းနယ်ပြည်နယ်၅ခုမှာစိုက်ပျိုးသီးနှံဧက6000ကျော်ပျက်စီးရတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။မူခါမုန်တိုင်းကြောင့်ရခိုင်ပြည်နယ်အပါအဝင်တိုင်းနယ်ပြည်နယ်၅ခုမှာစိုက်ပျိုးသီးနှံဧက6000ကျော်ပျက်စီးခဲ့တယ်လို့သိရပါဗျ။မုန်တိုင်းကြောင့်ရခိုင်ပြည်နယ်မကွေးတိုင်းမန္တလေးတိုင်းစကိုင်းတိုင်းအေရီတိုင်းတို့မှာနှွေစပါးနှွေနံမိုးပဲတီစိန်ငပြုံစောင်းနေကြတို့အပါအဝင်စိုက်ပျိုးသီးနှံပျက်စီးမှုဧက62836ဧကပျက်စီးခဲ့တယ်လို့သိရပါဗျ။ရခိုင်ပဲခူးမကွေးနဲ့အေရီတို့မှာကျွဲ့နှောင်းအပါအဝင်တလိဆန်5,300ကျော်သေဆုံးခဲ့တယ်လို့လည်းသိရပါဗျ။မုံတိုင်းကြောင့်ရခိုင်ပြည်နယ်အတွင်းလူသေဆုံးမှုကလည်း148ဦးရှိခဲ့ပြီးတော့စစ်တွေး၄စိတ်၊ကြောက်ပြူ၄စိတ်တို့အပါအဝင်လူနေရေးအဆောက်အအုံများစွာပျက်စီးခဲ့တယ်လို့လည်းသိရပါဗျ။နောက်ထပ်တင်ဆက်ပေးမှာကတော့မလေးရှားမှာပင်လယ်ရေစင်းကူးမိခဲ့တဲ့ကိုနှစ်သားကလေးငယ်တူမိချောင်းရံကြုံခဲ့ပေမဲ့အသက်ပြီးမှလွန်မြောက်တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။မလေးရှားနိုင်ငံမှာအသက်9နှစ်အရွယ်ကလေးငယ်တူပါဒီတက်ချိန်ပင်လယ်ထဲရေစင်းကူးမိလို့မိချောင်းတစ်ကောင်ရဲ့တိုက်ခိုက်မှုနဲ့ရင်ဆိုင်ခဲ့ရပါတယ်။သူ့ရဲ့ဘေဘက်လက်ပခုံးနဲ့ဦးခေါင်းတွေကိုမိချောင်းကိုက်ခံခဲ့ရပေမယ့်အသက်ဘေးကနေလွတ်မြောက်ခဲ့ပါတယ်။ကလေးကချီနေတည်ငိမ့်နေဒဏ်ရာရတဲ့လက်မှာချုပ်ရိုးရှစ်ချက်ချုပ်ထားပါတယ်လို့စာပါပြည်နယ်တော်ရင်တိရစ္ဆာန်ဌာနမှလက်ထောက်ရရှိကပြောပါတယ်။ဖြစ်စဉ်မှာစာပါပြည်နယ်စန္ဒာကန်ဒေသမှာမေလ23ရက်နေ့လယ်တနာရီကဖြစ်ပွားခဲ့တာပါ။အဲ့ကလေးနဲ့သူ့ရဲ့အပေါင်းအသင်းတွေဟာပင်လယ်ထဲရေစင်းကူးရင်ဒီတက်လာတာမို့ကမ်းပေါ်ပြန်တက်လာဖို့ဆုံးဖြတ်ချချိန်မှာမိချောင်းရဲ့တိုက်ခိုက်မှုကိုခံခဲ့ရတာဖြစ်ပါတယ်။ကလေးရဲ့ဖခင်ဖြစ်သူဟာအဲ့ဒီကလေးကိုမိချောင်းဘီးကနေကင်းဝေးအောင်ကယ်ဆယ်နိုင်ခဲ့ပြီးတော့နီးစပ်ရာပုတ်တိကဆေးရုံတရုံကိုပို့ခဲ့ပါတယ်။လက်ရှိမှာတော့အခင်းဖြစ်ပွားခဲ့တဲ့ပင်လယ်ကမ်းဆက်ဧရိယာကိုစောင့်ကြည့်ဖို့တော်ရင်တိရစ္ဆာန်အဖွဲ့တစ်ဖွဲ့ကိုဖြန့်ကျက်တောင်းဝင်ပေးထားတယ်လို့စာပါတော်ရင်တိရစ္ဆာန်ဌာနကပြောကြားထားပါတယ်။အခုတင်ဆက်ပြီးမှာကတော့နစ်မြုပ်သွားခဲ့တဲ့တရုတ်ငါးဖမ်းသင်္ဘောမှအလောင်း14လောင်းဆဲယူနိုင်ခဲ့ကြောင်းတီးယူလင်ကသတင်းထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အရင်သတင်းဘက်ကနစ်မြုပ်သွားခဲ့တဲ့သင်္ဘောသား39ဦးပါဝင်တဲ့တရုတ်ငါးဖမ်းသင်္ဘောမှအလောင်း14လောင်းကိုဆဲယူရရှိကြောင်းတီးယူလင်ကရေးတက်ကကြေညာခဲ့ပါတယ်။မေလ16ရက်ကတိမ်မောက်ပြီးနစ်မြုပ်သွားခဲ့တဲ့သင်္ဘောပေါ်မှာအသက်ရှင်ကျန်ရစ်သူမရှိဘူးလို့တရုတ်သေယူပို့ဆောင်ရေးဝန်ကြီးဌာနရဲ့ပနမစုံစမ်းစစ်ဆေးမှုအပီတရက်အကြာမှာပဲအလောင်းတွေကိုစတင်တွေ့ရှိတာလို့တီးလင်ငါဘက်ကသတင်းထုတ်ပြန်ပါတယ်။သင်္ဘောပေါ်မှာတရုတ်နိုင်ငံသား18ဦး၊အင်ဒိုနီးရှား18ဦးနဲ့ဖိလစ်ပိုင်9ဦးတို့စီးနင်းလိုက်ပါခဲ့တာပါ။
ကျေပြောလာတဲ့ရှာဖွေရေးနဲ့ကဲဆယ်ရေးဆောင်ဟာအော်စတြေးလျနိုင်ငံပါမျိုးအနောက်ဘက်ကီလိုမီတာ9000ကျော်မှတည်ရှိပါတယ်။အဲ့ဒီသင်္ဘောကိုတီးလင်ကနိုင်ငံရဲ့တောင်ဘက်ကီလိုမီတာ1000ခန့်အကွာပင်လယ်ပြင်ထဲမှာမေလ18ရက်နေ့ကတည်းကတွေ့ရှိခဲ့ပေမယ့်ရာသီဥတုဆိုးရွားမှုကြောင့်ကဲဆယ်ရေးလုပ်ငန်းတွေနှောက်ယှက်ရှိခဲ့ကြောင်းဖိလစ်ပိုင်နိုင်ငံခြားရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။တီးလင်ကရေတပ်ကရေငုပ်သမားတွေဟာအလောင်း2000ကိုကနပ်ဝှစ်စားတင်တွေ့ရှိခဲ့ပြီးတော့မေလ23ရက်နေ့မှာနောက်ထပ်အလောင်း12လောင်းကိုတွေ့ရှိခဲ့ပါတယ်။ဟုတ်ကဲ့ပါရှင်မြမပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေပါတယ်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်